Cele Insider ဒီပြီးတော့ကြည့်ဆိုလိုက်ပါတယ်။ The Crowded Room အပြီးမှာ Tom Holland အနားယူရတဲ့အထူးကအကြောင်းရင်းကိုတင်ဆက်ပေးသွားချင်ပါတယ်။ Tom Holland ကတော့ပရိသတ်ကြီးတို့တည်ကြတဲ့အတိုင်းပဲဂျွန်လာအစာပိုင်းကသူ့ရဲ့စိတ်ချမ်းသာရေးတွေကြောင့်တရုတ်ဆောင်အလုပ်ကိုတနှစ်ကြာအနားယူမယ်လို့အင်တာဗျူးတစ်ခုမှာပြောကြားခဲ့တာပါ။မကြာသေးခင်က Apple TV ကထွက်ရှိခဲ့တဲ့ The Crowded Room ဇာတ်လမ်းတွေမှာ Tom Holland အနေနဲ့မရင်းကောင်စရုပ်နေရာကနေတရုတ်ဆောင်ခဲ့ရတဲ့အတွက်ကြောင့်လည်းစိတ်ဒဏ်ရာတွေရခဲ့တယ်လို့ပြောခဲ့ပါတယ်။တုံဟောလည်းအနေနဲ့တခါမှမကြုံဘူးတဲ့ခံစားချက်တွေကိုတွေးကြုံခဲ့ရတာဆိုတော့စိတ်ခံစားချက်တွေလည်းဆိုးဆိုးဝါးဝါကိုခံစားခဲ့ရပါတယ်တဲ့တုံဟောလန်ကအခက်ခဲတွေကြားကနေဒီဇက်ရုပ်ကိုဘလောက်တောင်ကြိုးစားပြီးတရုတ်ဆောင်ခဲ့ရတယ်ဆိုတာလေးပြပြခဲ့ပါတယ်ဒါပေမဲ့လည်း The Crowded Room အမှတ်တကယ်ထွက်ရှိလာတဲ့အခါမှာတော့ review တွေကလည်းအရန်ကိုစိုးရခဲ့တာကြောင့်အံ့အားသင့်ခဲ့ရတယ်တူမဟော်လန်ကမန်ဂျန်နဲ့နန်းထွက်မကိုက်တဲ့ The Crowded ရုပ်ရှင်စကားမှာတော့ကြိုးစားခဲ့တဲ့လောက်အောင်မြင်မှုမရခဲ့တာအမှန်ပါပဲလို့လည်းပြောကြားထားပါတယ်တွမ်ဟော်လန်တယောက်ဒီတရုတ်ဆောင်လောကတွေကိုပြန်ရောက်ဖြစ်ခဲ့ရင်လေပရိသတ်တွေရှိမှာစပိုက်ဒါမန်အဖြစ်ပဲပြန်လာခဲ့ပါမယ်လို့လည်းပြောကြခဲ့ပါတယ်။ပရိသတ်ကြီးတို့အားလုံးလည်းသတင်းလေးရဲ့အဆုံးထိနားဆင်ပေးတဲ့အတွက်လည်းအထူးပဲကျေးဇူးတင်ရှိပါတယ်နော်။